အားလုံးပဲမင်္ဂလာပါ Top News မြန်မာ Channel ကနေကြိုဆိုလိုက်ပါရယ်မန္တလေးသားလေးလက်တံပြောင်တယ်လို့ပြောထားတာအခုတခါထပ်ပြီးတော့ပြောင်ပြန်ပြီဗျာဒါပြောင်မန္တလေးကလေ6လုံးပတ်လို့ပတ်မကြီးတို့ဒီထားတော့လက်တံတွေကပြောင်တယ်အခုမန္တလေးတိုင်းစင်ကူးမြို့နယ်မှာမန္တလေးတိုင်းရဲ့ပထမဦးဆုံးစစ်ခွေးကင်းစင်တဲ့မြို့နယ်ဖြစ်ကြောင်းကိုတရားဝင်ကြေညာလိုက်ပါပြီတဲ့ကဲမီဒီယာတွေထဲမှာလည်းပလူပြန်နေတယ်အားလုံးလည်းတွေ့ပြီးဖြစ်မယ်နော်အဲ့တော့လက်ရှိပြည်သူတွေကဘယ်ဖက်အထမ်းမှရှိလဲဆိုတာကိုအဲ့ဒီပို့တွေကတက်တယ်ပဲတော်လန်ရင်သမားတွေမြို့နဲ့မြို့တစ်ခုကိုတိမ့်ပိုက်စခန်းတစ်ခုကိုတိမ့်ပိုက်လိုက်ရင်အောက်မှာဘလောက်ထိအောင်ပွဲခန်းနေကြတယ်ဟုတ်တယ်မလားစစ်ကွေးတကောင်တေလို့ရှိရင်ပြည်သူတွေဘလောက်ထိပြောနေလဲနော်လက်ရှိမန္တလေးတိုင်းစင်ကူးမြို့နယ်ကိုတိမ့်ပိုက်သွားတာနေပြည်တော်နဲ့94မိုင်ပဲกว่าပါတော့လေကဲဟမ်ဘလောက်အောင်ပွဲတွေ့တဲ့လက်နက်တွေကတော့တောင်ပုံရာပုံပဲဗျာအမှတွေ့တဲ့အတိုင်းနော်ပလူကိုပြန်နေတယ်အဲ့တော့အခုလက်ရှိကျွန်တော်မန္တလေးတိုင်း PDS ဆိုတာနော်ပထမဦးကလုံးဝမထင်မှတ်ထားဘူးတော့လောက်အခုလာပိုင်းအတွင်းမှာတင်ပီးတန်းကိုစောလာတာနော်အခုဆိုရင်စင်ကူးမြို့နယ်ကိုလုံးဝအပြည့်ဝထိန်းချုပ်လိုက်ပြီမန္တလေးကကဲအဲ့တော့မင်းအောင်နိုင်ကတော့လောလောဆယ်ဗျာများနေတဲ့အချိန်မှာကျွန်တော်တို့ဘက်အချမ်းကတူရဲကောင်းတွေကတော့စခန်းတွေတစ်ခုပြီးတစ်ခုမြို့တွေတစ်ခုတစ်ခုတိမ့်နေတယ်တော်လှန်ရေးအတွက်အရန်အားရဖို့ကောင်းပါလေနော်အဲ့တော့မန္တလေးထိဆင်းလာပြီဒီဘက်ကလည်းရိုးမကျောကိုရောက်လာပြီရန်ကုန်ထမ်းမှလည်း UG တွေကပြည့်နေတယ်မင်းအောင်နိုင်ရေးကဲဘယ်နိုင်ငံကိုပြေးဖို့ရည်ရထားလဲမေးရဖို့ဖြစ်နေတယ်တည်င်းတက်တာကအင်းလေးပြည်သူကာကွယ်ဖွဲ့ IDPF အမှတ်စဉ်အဲတိုင်းနံပါတ်1009အပတ်စဉ်ကိုတင်နန်းစင်းပွဲကိုလဲနော်ဆိုရှယ်မီဒီယာမှာပလူပြန်းနေတယ်အဲ့တော့အင်းအားတွေတစ်ချက်ရှိုးလိုက်အပတ်စဉ်ကိုဆိုတော့အရှိမအပတ်စဉ်ရှစ်ထီရှိသေးတာပေါ့နော်ဒါအင်းလေးမှာတည်င်းမွေးတဲ့အင်းလေးကန်တော့ဝဲဟုတ်တယ်မလားနော်အဲ့တော့မန္တလေးဥပိန်တရားကလဲအလှဆင်လိုက်သလိုအင်းလေးကလည်းအခုလိုအင်အားတွေထုတ်ပြလိုက်ပြီကာကွယ်ဝင်ကြီးကလည်းရှေ့တန်းနယ်မြေထိရောက်နေပြီရှေ့တန်းနယ်မြေထိရောက်နေတယ်ဆိုတော့ကဘလောက်ထိကိုယ့်ဘက်မှာအင်အားတားနေတယ်ဆိုတာစဉ်းစားကြည့်ပြကာကွယ်ဝင်ကြီးကိုတိုင်နေပြင်အထိဆင်းပြီးတော့နော်တိုက်နေတဲ့အချိန်မှာတစ်ဖက်မှာမင်းအောင်လှိုင်ကတော့ရခိုင်ပြည်နယ်တန်တွဲမြို့ကိုမတိုက်နိုင်လို့ထွက်ပြေးသွားတဲ့စစ်သားတွေရဲတွေလေစိတ်လုံခြုံရေးရဲမေတွေကအစအကုန်ဖမ်းပြီးတော့ထောင်ချနေတယ်ဟမ်တူဆောက်တော့မကြလို့အောက်ခြေကမတိုက်နိုင်တဲ့ဟာကိုတူကိုတိုင်နဲ့ဆင်းတိုက်တာမဟုတ်ဘူးနော်ဆင်းတိုက်နေတဲ့အနေလုံကြုံရေးတပ်ဖွဲ့ဝင်တွေကမနိုင်လို့ထွက်ပြေးတာကိုဖမ်းပြီးတော့ထောင်ချတယ်အဲ့တော့ခေါင်းဆောင်ချင်းကအဲ့လိုကြွားတာနော်အဲ့လိုကြွားတာအဲ့တော့မင်းအောင်နိုင်လက်ရှိလုံနေတဲ့ပုံကမင်းအောင်နိုင်အာနာတိတ်ပြီးမှဖြုတ်ထုတ်တက်လှုပ်ထားတာဘလောက်ဖြစ်နေပြီလဲအဲ့တော့ဆောက်တော့မကြတဲ့ကောင်ကြီးကခံဖို့ငါတို့ကအမိတ်ပေးလှုပ်ရတယ်ဆိုပြီးတော့လှုပ်တယ်ဆိုရင်တော့ကိုယ့်ကိုဆက်လှုပ်ကြနော်ကို့အမေတော်မှကိုလှုပ်ချင်လှုပ်လိုက်ကြမင်းအောင်လိုင်းအမိတ်ပေးလို့ရှိရင်ဘာဖြစ်လို့လဲမင်းတို့ကမင်းအောင်လိုင်းအမိတ်ပေးရင်လှုပ်တယ်ပြောတာကိုနော်နောက်ပြီးတော့လက်ရှိတနိုင်ငံလုံးရဲ့ PDF တိုင်းရင်းတပ်ဖွဲ့တွေကိုဘယ်မှာတွေ့ရလဲဆိုတော့ကျွန်တော်တို့အာဇာနီနေ့မှာတွေ့ရတယ်အာဇာနီနေ့မှာမထုတ်ပြန်တဲ့တိုက်ရင်းတွေအများကြီးရှိသေးတယ်နော်အဲ့တော့လက်ရှိအာဇာနီပြည့်နေ့မှာအာဇာနီနေ့ကျင်းပတာကိုထုတ်ပြန်နေတဲ့တိုက်ရင်းတွေထဲမှာခက်တဲ့မီဒီယာတစ်ခုတည်းမှတင်ထားတဲ့တိုက်ရင်းပေါင်းကိုဝင်ကြည့်လိုက်ယူနီဖောင်းအပြည့်စုံနဲ့နော်အော်ဟိုဘက်ကကောင်တွေအင်အောင်အမှန်တည်းမင်းတို့တစ်ချက်ရှိုးလိုက်တိုင်းပြည်လုံးဘယ်တိုင်းဘယ်ပြည်နယ်ဘလောက်တော့ PDF တိုင်းတပ်ဖွဲ့တွေရဲ့ပုံတွေတော့အဲ့တော့တမရကြီးရောကာကွယ်ဝင်ကြီးရောကမြေပြင်ရှေ့တန်းထိဆင်းပြီးတော့ကုတ်ကဲနေတယ်တိုင်းနာအီးကိုခေါင်းဆောင်နေနဲ့အတူတကွလက်တွဲပြီးတော့တော်နိုင်ရင်မှပါဝင်နေတာဒါနဲ့မင်းတို့ဘက်ကမင်းအောင်နိုင်ကတော့ဟမ်အောက်မှတိုက်နေတဲ့ကောင်တွေကိုမနိုင်လို့ရှိရင်ဖမ်းပြီးထောင်ချတယ်ပေဝါမြန်လို့ရှိရင်လည်းမตาအလောင်းအစတကြိုခွင့်မပေးဘူးနော်စစ်တပ်မိသားစုအတိုင်းဝိုင်းပေဝါကြီးကြက်ချက်ပြက်ပြက်လောက်ခွင့်မရှိဘူးခိုးကြောင်ခိုးဝဲမตาချရတယ်ဖြစ်နေတာဖြစ်နေတာပြည်စံအဲ့တော့ဘလောက်ထိနှစ်ဖက်ကကွာမှုရှိလဲဆိုတာဒါပဲအော်ကျွန်တော်တို့တော်လန်ရေးဟာမနိုင်စရာဘာအကြောင်းမှမရှိဘူးလို့ပြောခဲ့တယ်ဆိုတာအဲ့ဒါ၄အော်တချို့တွေရှိသေးတယ်မင်းတို့တော်လန်ရေးဘလောက်နိုင်သွားပြီလေအခုနိုင်သွားပြီလားတဲ့ကျွန်တော်တို့လက်သုံးချောင်းနဲ့စခဲ့တာပါလက်သုံးချောင်းနဲ့စခဲ့တဲ့တော်လန်ရေးအခုဘယ်အထိရောက်လာပြီလဲနော်ကျွန်တော်အာနာတိမ့်တိမ့်ချင်းပုံရိပ်တွေကိုမျက်စိတွေကိုရုပ်ရှင်အနှေးပြတို့တကွက်ချင်းတကွက်ချင်းမြင်အောင်ကြည့်စမ်းเนาะမြတ်တွတ်တွခိုင်ဟောမြတ်တွတ်တွခိုင်လေပစ်တက်တဲ့အချိန်လုံးကကျွန်တော်တို့တွေကเนาะမတ်တွတ်ဒီမြတ်တွတ်တွခိုင်လေကိုပစ်တဲ့အချိန်မှာအိုးကျွန်တော်ကြိတ်မနိုင်ခဲမရဖြစ်နေတယ်အဲ့အချိန်မှာကျွန်တော်တို့လက်ထဲမှာတူးမီးတောင်မရှိခဲ့ဘူးလက်ကလေးတုံးချောင်းထောင်ပြီးတော့မလုတ်ကြပါနဲ့ဟဲ့အောင်တွေလူစကားနားလဲကြပါငါတို့ရဲ့အာနာမင်းတို့မပေးဘူးလို့ပြောခဲ့တာအဲ့ဒီအချိန်မှာဒါအခုတေခဲ့တဲ့စစ်သားတွေရဲတွေအားလုံးဟာဟုတ်တယ်ပြည်သူတွေမှန်တယ်မင်းအောင်လှိုင်ဦးမင်းအောင်လှိုင်ခမားလောက်တာမှားတယ်လို့ပြောခဲ့မယ်ပြည်သူနဲ့တကားတည်းရက်တီခဲ့ပြီးတော့ဒီအာဏာသိမ်းတဲ့စစ်ကောင်းဆောင်စန့်ကျင်ကြမယ်ဆိုရင်
အခုလို့တေခဲ့ရတဲ့စစ်သားတွေတေခဲ့ရတဲ့ရဲတွေမတေဘူးဒါပေမဲ့ငါတို့ကနော်ငါတို့ကအမိတ်ပေးရရင်ငါတို့ကစစ်သားကအမိတ်ပေးရင်အကုန်လောက်ရတယ်ဆိုတော့လောက်ပေါ့လက်ရှိစစ်သားပေါင်းဘလောက်ပြေသွားပြီလဲ62ကလည်းကြုံခဲ့ပြီးသွားပြီ88မှာလည်းကြုံခဲ့ပြီးသွားပြီ62မှာရော88မှာရောအရန်အင်အားဆိုတဲ့နော်ကျွန်တော်တို့လက်ယုံတက်ကိုရှေ့တန်းပို့ရတယ်ဆိုတာထုံးစံမရှိခဲ့ဘူးမြမစစ်တပ်မှာလက်ယုံတက်ဆိုတာကပ္ပစလို့နယ်လက်ဆက်ဆံရေးလို့စိုက်ပျိုးရေးလို့မွေးမြူရေးလို့အင်ဂျင်နီယာတို့ဒရုန်နီယာတွေမှာကြံ့နေတဲ့လက်ယုံတက်ဆိုတာစစ်တိုက်ကတာထုံးစံမရှိဘူးဒါပေမဲ့အခုမင်းအောင်လှိုင်လက်ထက်မှာလက်ယုံတက်တွေပါမျိုးတုံးလို့ပြည်သူတွေစစ်မှုမထမ်းမနေရဆိုပြီးတော့တွေးတဲ့ပြည်သူဖမ်းပြီးတော့စစ်သွားတိုက်ခိုင်းတဲ့အဆင့်ဖြစ်နေပြီအဲ့တော့ဒါမျိုးတွေကိုမှကျွန်တော်တို့ကပြအောင်လုပ်ရင်လုပ်မလုပ်လို့ရှိရင်ဒီမင်းအောင်နိုင်လို့កောင်မျိုးအောင်မှာအကုန်လုံးကို့ဘဝတွေကို့အတက်တွေကိုတည်ကြမှာလားเนาะဘာပဲဖြစ်ဖြစ်ပြည်သူကတော့အဆုံးစီသွားနိုင်တယ်ပြည်သူရဲ့ရှိတဲ့နေရာမှာပြည်သူရှိမှာပဲဘာဖြစ်လို့လဲလက်ရှိမန္တလေးတိုင်းစင်ကုန်းမြို့နယ်မှာတိုက်ွားတဲ့ PDF တွေဆိုတာတစ်ချိန်ကဘယ်အဖွဲ့စည်းတွေမှမဟုတ်ဘူးเนาะပြည်သူတွေကပြည်သူပဲသူတို့တွေကဘီလက်ခုံမှာထိုင်းနေတဲ့ကလေးတွေစာတင်ကျောင်းထဲမှာစာတင်နေတဲ့ကလေးတွေစေထိုးအပ်ကင်ပြီးတော့ဆရာဝန်အဲ့ဒီစေကျောင်းတက်နေတဲ့ကလေးတွေเนาะလပိတိုင်းမှာထိုင်နေတဲ့ကလေးတွေဂိမ်းနှိပ်နေတဲ့ကလေးတွေဒါပေမဲ့ခုနှစ်ကပြောသလိုတီတူရဲ့အာဏာကိုမတရားယူရတဲ့အချိန်မှာတီတူကမခံတော့ဘူးမခံတော့လက်နက်ထားကင်တယ်အဲ့တော့လက်နက်ကင်ထားတဲ့တီတူကို PDF လို့ခေါ်တာအဲ့တော့ PDF ရှိတဲ့နေရာမှာတီတူရှိမှာပဲတီတူရှိတဲ့နေရာမှာ PDF ရှိမှာပဲ PDF နဲ့တီတူဆိုတာဘယ်လိုခွဲမှခွဲလို့မရတဲ့တစ်ခုတည်းတော့အရာပဲအဲ့တော့တီတူနဲ့ရန်ဖြစ်နေတဲ့မင်းအောင်လှိုင်စစ်တပ်ဒီပွဲမှာမျိုးမပြုတ်ရင်ဘယ်ပွဲမှာပြုတ်เสียမလို့ခင်ဗျားတို့အချိန်မီသေးတယ်နော်မီသေးတယ်တိုက်ပွဲတိုင်းတိုင်းဖြစ်မှကြီကုံမှဆိုရင်တော့မမီတော့ဘူးတိုက်ပွဲမဖြစ်ခင်စက်တော်လာပါတိုက်တဲ့နေရာပြောနီးစက်ရတိုက်ရင်စခန်းနဲ့ချိတ်ပေးမယ်ခင်ဗျားတို့မှာလက်နက်ပါလာလို့ရှိရင်အဲ့ဒီလက်နက်ကတန်ဖိုးကြောင့်ဒီနေမြောက်နံဖို့ငွေပါရအောင်မယ်သိလားအေးအဲ့ဒါအောင်မှမင်းတို့မဝင်ဘူးဆိုလဲကိုအเจ้าနဲ့ကိုဒါပေမဲ့လို့နောက်ဆုံးအချိန်ကျရင်တော့စော်တီးလို့မရဘူးစစ်ရာဇဝဲမှုဆိုတာဟိုအောက်ကစစ်သားလေးရစပြီးတော့မင်းအောင်နိုင်လို့စစ်ကောင်းဆောင်အထိရာဇဝဲမှုကိုရင်ဆိုင်ရပါတယ်နော်အဲ့တော့တော်လန်ရေးပြီးတဲ့အထိအသက်ရှင်သွားမယ်ဆိုရင်လည်းကိုကျူးလွန်ခဲ့တဲ့ရာဇဝဲမှုတွေကဒီတိုင်းမပြောက်သွားဘူးဆိုတာကိုတည်င်းကောင်းပတ်အပ်ပါတယ်ခမညာနော်မန္တလေးတိုင်းစစ်ကူးမြို့နယ်ကိုတိုက်စစ်ခွေးကင်းစင်မြို့နယ်ဖြစ်အောင်တိုက်ပေးကြတဲ့နော်ကျွန်တော်တို့ရဲ့တူရဲကောင်းတွေအားလုံးဘေးရန်ကင်းပြီးတော့ကျန်းမာကြပါစေလို့ပောက်ကိုတော်နဲ့ဝါတဝါကိုလည်းခေါ်ပေးလိုက်ပါရေဆက်တွန်းချအမျှပေးဝေပါဦးလို့အဲအလုံးမင်္ဂလာပါလို့တော့မပြောတော့ပါဗျာနော်ဦးဇင်းတို့မနေ့ကလည်းဒါခါတလေဦးဇင်းတို့ပို့တဲ့ဟာတွေဆိုတာပေါ့နော်လူကြီးတွေစီပို့တဲ့ဟာတွေခါလေလူကြီးတွေကတော့မပောက်ကိုတော်ကိုကျွန်တော်အမြင်မှန်ကတ်လာမလားတော့မသိဘူးဗျာနော်အမြင်ကတ်တာမကတ်တာတော့ဦးဇင်းတို့ကတော့ဂယုမဆိုင်ပါဘူးဗျာနော်ဦးဇင်းတို့ကဒါတိုင်းပြည်ရဲ့တကယ်သမုရှိတကယ်ပါရမီရှင်တူရဲကောင်းတွေတကယ်ကိုဟောပါတော့နိုင်ငံတာဝန်ကိုတကယ်ကျင်းဝင်စွာထမ်းဆောင်နေတဲ့တူတွေမျိုးကြောင့်ဦးစင်းတို့ကဒါအခုလိုမုန်းခံပြီးမှဦးစင်းတို့ကခဏခဏတင်ပြနေရတာဗျဒီကနေ့ချောင်းကြီးမှာချောင်းကြီးကနေဦးစင်းစီဖုံးဆက်တယ်ဆက်တဲ့အရာလဲဦးစင်းတို့တိုင်မှုတွေဒီဟွာတွေဒီအကုန်လုံးပို့ပေးပါတယ်ဗျာနော်အခုဘာပြောချင်တာလဲဆိုလို့ရှိရင်အခုချောင်းကြီးမှာဦးစင်းတို့ရန်လုံးနဲ့ဖြစ်တော့ဒဏ်ရာရတဲ့တူတွေလည်းရှိတယ်ဗျဒဏ်ရာရတဲ့တူတွေလည်းရှိပါတယ်နော်ဒါတန်းရတူတိကိမှုကြီးလည်းဦးစင်းတို့ဒါရှိတယ်အဲ့တော့ဦးစင်းတို့တို့ကိုဆင်းကုပေးဖို့လိုတယ်ဆင်းကုလိုအပ်တယ်ဒီတန်းရတဲ့လူတွေကိုဘယ်လိုလုပ်ပေးမလဲဒါပဲဦးစင်းတို့ကအဖြေပြောချင်ပါတယ်ဗျာနော်ဒါတကယ်ဒီလူတွေကိုတကယ်မှန်ဖြစ်ဖြစ်တဲ့အနေနဲ့ခင်ဗျားတို့ရောက်အောင်ကုပေးဖို့တော့လိုအပ်တယ်လိုအပ်တဲ့အရာတွေကိုလည်းချောင်းကြီးမှာဒါချောင်းကြီးဒါရဲစခန်းကိုလိုအပ်တဲ့ဆင်းကုလိုအပ်တဲ့လူလည်းအင်အားဖြတ်လို့လိုအပ်တယ်လို့အဲ့လိုမှအင်အားလည်းထပ်တို့မပေးနိုင်ဘူးစစ်ကူကလည်းအချိန်မရောက်နိုင်ဘူးဆိုလို့ရှိရင်ရှင်းရှင်းလေးခမတို့အဲရဲရင်နဲ့အချောင်းကြီးရဲစခန်းရဲတကယ်နိုင်တကယ်ဒီလူတွေမဖြစ်မနေခေါ်ရမယ်လူတွေနော်တကယ်ကိုတိုင်းမိတာဝန်တကယ်ကြီးကြီးမွန်းမွန်းတကယ်ထမ်းဆောင်တဲ့ဒီစစ်သားတွေရဲတွေဒီရဟာတွေတကယ်ကိုတန်ဖိုးရှိတဲ့တိုင်းပြည်ရဲ့ဒေသပရမများတွေလို့တော့ကျုပ်ကတင်စားလိုက်ခြင်းနဲ့ဗျပရမများနဲ့နိုင်တော့ပရမအတန်းအုပ်ဖြတ်လို့ရတူတူကိုတန်းအုပ်ဖြတ်လို့မရဘူးတကယ်ကိုဒီလိုနိုင်ငံကိုချစ်တဲ့စိတ်ချစ်မြတ်နိုးတဲ့ဒါမျိုးရဲတွေဆိုတာရှားတယ်ရှားတယ်ရှားတယ်အဲ့မစသားလက်ရှိတာပဲချောင်းကြီးမှာတော့ဒါမျိုးဒီဟာမျိုးရှားတယ်အဲ့ဒီကဝန်ထမ်းနေတချို့ဆိုလို့ရှင်ဒီလိုအချိန်တွေရောက်လို့ရှင်အလံထောင်လိုက်တာနဲ့လက်နဲ့ချလိုက်တာနဲ့ဘာနဲ့လှုပ်လိုက်တာ
ဒီနေ့ဒီချိန်ဒီချောင်းကြီးလည်းနဲ့မချောင်းအေးစစ်လည်းနဲ့ချောင်းလည်းနဲ့မချောင်းအတက်တာပိဆက်သွားမယ်ဂုံတိတ်ခါရှိရှိသာသေးသွားမယ်ငါတို့တိုက်နိုင်နေမှချနိုင်နေမှချမယ်ဆိုတော့ခံယူချက်အပြည့်နဲ့နေနေကြတယ်ဒီနေ့ဒါဥစဉ်ခုဖြစ်တယ်ဒါဥစဉ်စောစောကနိုင်ွက်ဟိုကဒါတနာရီလောက်ကနေဖြစ်တယ်တနာရီ sorry ဗျတနာရီလောက်ကနေဖြစ်တာမဟုတ်ဘူးเนาะဒါအခု6နာရီ4မိနစ်ဆိုတော့4နာရီခွဲလောက်ကနေစဖြစ်တယ်အဲ့တော့အများဆုံးစစ်ကူပေးဖို့လိုအပ်ပါလေဗျအများဆုံးစစ်ကူပေးဖို့အများဆုံးကူတပေးဖို့အတွက်အများဆုံးဘလို့လိုအပ်ချက်ရတယ်လည်းနဲ့ခရရနေမင်းရလည်း6တော့6ပေးထားပါလေဗျနော်နောက်ထပ်လိုအပ်တဲ့အရာတွေကိုပြန်ပြီးမှခမောင်တိုက်ရိုက်ဖုံးဆက်ပြီးတိုက်ရိုက်ဆက်တွေ့ရင်မှဘာလိုအပ်တယ်တော့လိုအပ်တဲ့အရာတွေကိုအများဆုံးကူပေးပါဗါလေးကိုဥစဉ်ပြောချင်ပါလေဗျနော်ဒါဥစဉ်မုန်းခိုင်းပြောတာပါဒါပါပဲဗျနော်တပည့်ချင်းမျိုးနဲ့ချောင်းကြီးရဲစခန်းကနော်တိုင်းပြည်ရဲ့တန်ပြည်တန်ဗရမားတွေပါရမီရှင်သူရဲကောင်းတွေတိုင်းပြည်ရဲ့တကယ်လူချစ်စိတ်အပြည့်ရှိတဲ့တကယ်နိုင်ငံဝင်နိုင်ငံတွေကိုအများဆုံးကူညီပေးပါလို့ပောက်ကိုတော့မေတ္တာရက်ခံခြင်းပါလေဗျမင်္ဂလာပါရှင်ဒေါနာတောင်မှာပိတ်မိနေတဲ့အောင်စရာစစ်စီရေးစစ်ကြောင်းကတက်သားချစ်ထွေဟာပြည်သူ့ဘက်ကိုရက်တီလာခဲ့ပါတယ်တက်သားချစ်ထွေတယောက်ဟာဘာကြောင့်ပြည်သူ့ဘက်ကိုရက်တီလာလဲဆိုတာသူကိုယ်တိုင်ပြောပြထားတဲ့ဗီဒီယိုလေးကိုကြည့်ကြည့်အောင်ပါရှင်နမရချစ်ထွေဗျတက်သားချစ်ထွေကိုယ်ပိုင်နမတောင်းလို့တောင်းလို့တင်းတင်းငါချောင်းလာလေကျွန်တော်ထောင်းတောင်းထောင်းနဲ့တက်ကဟုတ်တာဖေဟိုခမဆက်ရှိချင်တဲ့အတိုင်းငါလည်းအောင်ဟိုစားထွက်လာတော့ကဟိုသာပေါ့မင်းကသူက200 260လည်းလို့ပြတာဒါပေမဲ့အဲ့260ပြည့်မပါဘူးတော်တော်လေးကြားတဲ့လူကတန်ရတဲ့လူကဆိုတော့အနည်းဆုံးတင်းရင်တင်းနေတာတော့ရှိမှာဘူးတင်းရင်တင်းနေဆိုတော့မလာလို့ရှိမှာပေါ့ဓမ္မ20 21ယောက်နဲ့အပိုက်တန်ရတာကြားတာဆိုတော့100ကျော်လောက်လို့ရှိမှာစားထွက်လာတော့ကတော့သူကဘာပြောလဲဆိုတော့ဒီဘယ်လိုပါမလဲ။ညာဘောကိုရေချေရတော့ဒီလမ်းဖွင့်ဖို့ပဲလမ်းပိတ်နေတဲ့အတွက်ကုံတွေလမ်းကြောင်းပိတ်နေတဲ့လမ်းကြောင်းပြန်ဖွင့်ဖို့အဲ့ဒီတခုတည်းနဲ့ပဲလာတာ။အဲ့ဒါကိုအဲ့လမ်းဖွင့်ပြီးဆိုပြီးတော့ကျွန်တော်တို့ပြောပြီးတော့ဒီခေါ်ကြလာတာပဲ။ကိုမလုံးနိုင်တဲ့အရာကြီးကိုတင်းစုလုပ်ခိုင်းနေတာဆိုတော့ဘလို့မှမလုပ်ချင်ကြောက်တာဘလို့ကသူကဟိုအမေကြောင့်လုံနေရတာပဲရှိတယ်။စိတ်မပေါဘူး။အဲ့လိုမျိုးဖြစ်နေတာ။ဒီတိုက်ပွဲပဲဖြစ်တဲ့အချိန်မှာကျတော့တို့ဖိအားပေးမှုတွေကြောင့်တချို့နေချင်းသူတွေကမလုပ်ချင်တဲ့လို့တော့လုပ်ချင်တဲ့တော်ပြီးတော့အဲ့လိုဖြစ်တင်တာလည်းဖြစ်ပြီးအဲ့လိုကြပါတာမျိုးတွေရှိတယ်။သူကဘာပြောလဲဆိုတော့ဒီကွေမှာမင်းတို့မနေချင်လို့ပြေလဲမိပါလို့ရှိရင်မျိုးတင်ပါပဲ။တင်နေရမှုတင်နေရလို့မျိုးမိမှာပဲ။မျိုးအသက်ခံမှာပဲဆိုတော့အဲ့လိုတော့ပြောရတာရှိတယ်။သူတို့ပြောတာရင်းနဲ့ကိုလက်ရှိမြင်နေရတဲ့အရာကြတော့တကယ်လို့တော့ကွာချပါတယ်။ဘလုံးကလိုက်လေလေနဲ့မောင်းတာကြိုးဆိုတော့မြင်ရပါတယ်။တင်ဟိုကွန်ပျူတာစုတွေလိုပဲအဲ့လိုပေါ်ရည်လေးရှိကြပါတယ်။တကယ်လို့အဲ့မှာမနေချင်ဘူး။ထွက်ပြေးလာချင်တယ်ဆိုတော့အမဒီမှာရှိတဲ့ဖော်တင်တဲ့လိုချိတ်ဆက်ပြီးတော့ဟိုလာသေးချင်းတယ်သူတို့ဒီတိုင်းဆက်သွားမယ်ဆိုရင်ဘလုံးကဘာမလဲဟိုအတက်တွေအလကားပြေးဆက်ဖို့ပဲရှိတယ်ဘာမှမရှိပါတမုံမှလည်းမရှိဘူးဘာမှမရှိမှလည်းမရှိဘူးဘလိုပဲလုံးဝပါဖို့ပဲရှိတော့တယ်ဒီနေ့မှာတက်တာတော်တော်လေးကိုဟိုသာဖြစ်နေပြက်ပြားနေပြီဘလုံးမှလည်းရည်ရည်ရည်တူလို့သူတို့ရမှလည်းမဟုတ်ဘူးသူကရည်တူလို့တော့ရတယ်ဒါပေမဲ့ရည်ရည်ဘာမှဖြစ်နိုင်ဘူးနောက်ပိုင်းမှာအနေချင်းတဲ့လူတွေများလာချင်းမှာပြေးတာမျိုးတော့အဲ့လိုသိမပါပဲလောက်တာမျိုးကြာတယ်။တော့ထိခိုက်ကြဆုံးများလာတဲ့အချင်းကြာတယ်။သူတို့အတွက်ဆက်ပြီးတော့နေတောက်ခံတာဆိုတာမဖြစ်နိုင်ဘူး။20ရဲ့ခုနှစ်လ2024ဝါဆိုလပြည့်နေ့ပေါ့နော်။မြမပြည့်အမြဲဆုံးကျင်းကျန်းပါစေ။ဒီနေ့ကဗုဒ္ဓဂေါရမမြတ်စွာဘုရားရှင်ကိုရိုမြတ်ကြီးပေါ့နော်။အပြင်စာဝိက္ခီ5ပါးဓမ္မစက်ချာတရားဦးဟောတဲ့နေ့လည်းဖြစ်တယ်ပေါ့နော်။အဲ့အတွက်တိတ်ပြီးတော့ဟိုတေးရာလေးခြေရာလေးတော့မပြောချင်ဘူးနည်းနည်းထူးခြားတာလေးတွေပဲပြောပေးခဲ့မယ်ကိုဖုံးရေးတဲ့တရင်ကောင်းရှိတယ်တဲ့မနေ့ည9နာရီခွဲကစောင်ကျဲစခန်းကို MND 5လုံးခွေးတွေကိုတဲ့လေနတ်သား6လုံးကျွေးတာအထီးတော်တော်လေးကိုနာသွားတယ်လို့ပြောတယ်တဲ့နော်နောက်တစ်ခုကကျွန်တော်မနေ့ကကျွန်တော်တို့ပေါက်ကိုတော်လို့ပေါ့နော်អော်ရတဲ့អော်ဝါကျူကနှက်ပါတယ်ည12နာရီလောက်ကတဲ့ကျွန်တော်တို့ကိုတဲ့လေရင်နဲ့ကြီးချပေးပါတယ်အကိုတဲ့ဟိုကောင်တွေနာသွားကြလို့အတက်လူကြီးတောင်ကောက်ခဲ့ရတယ်တဲ့ဒီတဲ့အခုဒါပေမဲ့သူတို့ချပေးတဲ့အချီရပေါ့နော်အထက်ပြီးတော့လိုအပ်မှုတွေရှိပါသေးတယ်ဆိုတဲ့အကြောင်းလဲအဲပြောတယ်ပေါ့နော်ဟိုအဲအကောင်းဆုံးကတော့ပေါ့ဗျာဟိုလက်နက်ခရံကြီးတွေထပ်ပြီးတော့မှာပေါ့နော်လုံလုံလောက်လောက်ချပေးတာမှာဒီချောင်းကြီးစကန်းဆိုတာအရင်ထဲကဖြစ်နေတာကိုသိတယ်သိရတဲ့နဲ့အဓိကလက်နက်ခရံနဲ့အဲကြီးပေါ့နော်ကြီးတွေကိုကောင်းကောင်းချပေးထားရင်နော်ကိုဘက်ကနေပြီးတော့ဟိုတိုက်ဟိုပေါ့နော်တဲပြပြရတဲ့အချိန်ကျရင်အားရှိတာပေါ့အကိုရေးတဲ့မရေယာမျိုးအနောက်ဘက်ရွှေတမစီဆိုင်နားတဲ့မင်းညားကတိုက်ပွဲတွေဖြစ်တယ်တဲ့ပတ်ပတ်လေဝိုင်းနေပြီးအကိုတဲ့လေရင်နဲ့သာပတ်စိတ်တိုက်မကျင်းရင်က
ကိုယ့်ရဲ့စစ်သားလေးတွေအထီနာမဲတဲ့မြို့လဲကြမဲတဲ့လေရင်နဲ့ပဲတိုက်ပေးပါတဲ့ချောင်းကြီးကတဲ့လေရင်နဲ့ခရမ်းလာပို့သွားပြီတဲ့ခုမနက်6နာရီကျော်ကျော်လောက်မှာပေါ့နော်ချောင်းကြီးစကမ်းမှာရှိနေတဲ့အကြမ်းဖက်တောင်းကျန်းသူတပုံတွေ PDF တွေကိုလေရင်နဲ့လာချဲသွားတယ်ပေါ့နော်အဲဒီတရင်လေးရထားတယ်အဲမနေ့ကတော့ကား3စီးလောက်တိုက်လိုက်ရတယ်ပြောတယ်ပေါ့နော်ညဘက်လေရင်နဲ့ချဲတာလေရင်နဲ့ချဲတာသူတို့ရဲ့တပိတ်ပေါ့နော်အလောင်းတွေကား3စီးလောက်တိုက်လိုက်ရတယ်တဲ့နော်အဲဒီဟိုပေါ့ချောင်းကြီးစကမ်းကိုတိုက်တဲ့ကောင်တွေပေါ့နော်အဲအဲ့ဒါလေးရှိတယ်လာရှုံမျိုးကတော့ဟိုအထွေထူးပြောနေစရာမလိုဘူးအဲကျွန်တော်လည်းဒီနေ့ကအဲဆွမ်းနာပြောရဲပေါ့နော်ဟိုဓမ္မစကြာဗုဒ္ဓဂေါရမမြတ်စွာဘုရားရှင်ကိုလိုမြေကြီးဓမ္မစကြာတရားဦးဟောတဲ့နေ့ဖြစ်တယ်အဲအဲ့ဒီဖြစ်တဲ့အတွက်ပေါ့နော်ဟိုတိတ်ပြီးတော့ဟိုလိုလေးမပြောရှင်တာဗျာသိရမလားခါလိုက်လို့အဲ့တော့ကျွန်တော်လည်းဒီနေ့ကောင်းမှုကုသိုလ်လေးလုပ်မလို့ပေါ့နော်အဲအဲ့ဒါလေးတော့အဲလာရှုံမှာတော့ဟိုဖြစ်တော့ဖြစ်နေကြတာပဲပေါ့နော်လာချိုတိုင်းမှုကတော့ကျွန်တော်ပြောတဲ့ဒေသ21ကနော်ဒေသ21ကပေါ့နော်ဘိုချုပ်စိုးလိုင်လို့ပြောတယ်နော်ဒါပေမဲ့တချို့သတင်းတွေကဟိုးအရင်ကကြားထားတာတွေမပြောခဲ့ဘူးအဲ့အတွက်လည်းအဲဘာပဲပြောဘိုချုပ်စိုးလိုင်အနေနဲ့ပေါ့နော်ဒီရမကတိုင်းကြီးကိုအောင်မြင်စွာထိန်းချုပ်ပြီးတော့မှနိုင်ငံအတွက်တိုင်းပြည်အတွက်လူမျိုးအတွက်ကိုယ့်ရဲ့အဖွဲ့အစည်းအတွက်ကိုယ့်ရဲ့ခေါင်းဆောင်အတွက်ရလက်ကောင်းနေယူဆောင်လာပေးနိုင်ပါစေလို့ကျွန်တော်ဒီနေ့မှာဗိုလ်ချုပ်စိုးလိုင်အတွက်လည်းမေတ္တာပို့ဆုတောင်းပေးပါရစေ။